မင်္ဂလာပါရှင်မြန်မာဝရရှိ Ministry ရဲ့ podcast ကနေကြိုဆိုပါရစေ။အခုကြားနိုင်ရမယ့်နှုတ်ပတ်တော်အဖြစ်သင်ပေါ်အပ်သွဲခွန်အားဖြစ်စေဖို့ယံမျှော်လင့်ပါရစေ။လုံတာများကိုပြင်ဆင်လက်ခွန်အားယူကြားချက်ဖို့ယံဖိတ်ခေါ်ပါရစေ။ Shalom ဒီကနေ့မှာပြန်လည်ဆုံတွေ့ခွင့်ပေးတဲ့ဖျားရှင်နာမတော်အထူးချီးမွမ်းနေ။အားကျွန်တော်နှုတ်ပတ်တော်အထူးတကားခံယူမှဖြစ်တယ်။ဒါကြောင့်ဝန်ခံနေကြနှုတ်ပတ်တော်ကိုတခါတည်းဝန်ခံရအောင်119ခုမြောက်သောစာလံချံပိုင်ငယ်105တင်းနှစ်သုံးနှုတ်ပတ်တော်သည်အကျွန်ုပ်ခြေရှိမှမိခွက်ဖြစ်၍ကျွန်ုပ်လမ်းကြီးကိုလင်းစေပါ၏။တစ်ခါလောက်ဝန်ခံမိပါအောင်နှုတ်ပတ်တော်သည်အကျွန်ုပ်ခြေရှိမှမိခွက်ဖြစ်၍အကျွန်ုပ်လမ်းကြီးကိုလင်းစေပါ၏။နှုတ်ပတ်တော်ရရင်သင်မလိုရမလဲဆိုသိလိုက်မယ်။ဒီချိန်မှာယုံကြည်သူတွေပိုပြီးတော့မှမပြင်ဆင်ကြဘူး။ဆိုတော့ကျွန်တော်တို့ဘယ်အတွက်ကိုအသက်ရှင်နေတယ်လဲဆိုတာဒီနေ့ဆင်ခြင်ရမယ် This world is not my home လို့ဝန်ခံပေးပါအောင်ဒီကဘာထာဝရအိမ်မဟုတ်ဘူးလို့ကောင်းကင်ကသာလင်ထာဝရအိမ်ဖြစ်တယ်ဒီကဘာကပြတ်သုံးသွားမှာဒီကဘာကပျက်စီးသွားမှာဒီကဘာကကျွန်တော်ထားခဲ့ရမယ့်နေရာဖြစ်တယ်ဒါကြောင့်ယုံကြည်သူများယေရှုပြု၍နှုတ်ပတ်တော်ပြောတဲ့အရာတွေကျမ်းစာပြည့်စုံလာတဲ့အရာတွေကိုဒီနေ့မြင်ကြည့်ရအောင်အဲ့ဒါကြမှာကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲဆိုတဲ့အရာကိုဖခင်ကကျွန်တော်တို့ကိုနားလည်စေမှာဖြစ်တယ်။ Amen. This world is not my home. ဒီကဘာကျွန်တော်ရဲ့နေတဲ့အိမ်မဟုတ်ဘူး။ဖခင်ပြင်ဆင်ထားတဲ့အချိန်နီးပြီ။သခင်ပြန်လာခေါ်မယ့်အချိန်နီးပြီ။ Amen. ဒါကြောင့် Come Lord Jesus, Maranatha လို့ဝန်ခံပေးပါအောင်။ Maranatha, Come Lord Jesus. ဒီနေ့သခင်ပြန်လာမယ့်အချိန်ကိုအတူတူကမျှော်လင့်ရအောင်။ခဏလောက်အစီအစဉ်တစ်ဆက်ကအနိုင်ရအောင်။အသက်ရှင်သောဖခင်နာမတော်ကိုချီးမွမ်းနေဒီရဲ့ prophecy update middle east update အဖြစ်ကျွန်တော်သက်သာမှာတာဝန်ပြင်ဆင်ဖို့အကြောင်းဖြစ်ပါစေ။ကြားတဲ့နှလုံးသားအသီးသီးမှာနောင်တရလျက်သခင်ထံလှည့်လာဖို့အကြောင်းဖြစ်စေပါ။ဝိညာဉ်တော်ဖခင်တယောက်ချင်းစီတိုင်းကိုပြောင်းလဲစေနိုင်တာဟာကိုရောဖြစ်တယ်။နှလုံးသားကိုတုထိပေးဖို့ကိုရောကိုဒီနေ့မှာအကူအညီတောင်းပါရစေ။လမ်းပြပါ။အနောက်ဆက်ဖြစ်စေမယ့်အရာအလုံးကိုယေရှုနာမ၌တားဆီးပေးရှာပါ၏။အလိုတော်ကိုဝန်ခံရင်သာရမြတ်သခင်ယေရှုနာမ၌စက္ကန့်နဲ့ဆုတောင်းပါ၏။အာမင်အာမင်ဆိုဒီရဲ့အစီအစဉ်ကိုကျွန်တော်ကပြီးခဲ့တဲ့ Sunday Saturday လောက်ကတည်းကလွှင့်ကျင်တာပေါ့နော်ဒါပေမဲ့အချိန်နေလေးကျွန်တော်ကြောင်းရှိတာရဲ့နောက်ပြီးတော့အချိန်နေမသိနိုင်ရဲ့ကြောင်းဒီကနေ့မှာ Prophecy Update နဲ့ပြည့်ပြည့်စုံစုံလေးဖြစ်သွားအောင်အချိန်နေလေးစောင့်ကြည့်ရတဲ့အရာလေးတွေရှိလို့ချက်ချင်းမပြောဖြစ်ဘူးပေါ့နော်ဒါပေမဲ့ဒီနေ့မှာတော့ကျွန်တော်တို့ဒီအမြင့်တရား series ကိုခဏလေးနားထားပြီးတော့ Prophecy Update နဲ့ Urgent ကျွန်တော်တို့ဒီဟာကိုနားထောင်ဖို့ဖြစ်တယ်။ဘာလို့လဲဆိုတော့ဒီရဲ့အခြေအနေလေးတွေမြင်တွေ့နေရတဲ့ဟာကယုံကြည်သူတွေကိုသတိပေးဖို့ကျွန်တော်တို့လိုအပ်တယ်ဆိုတာကိုခံစားရတယ်။အဲကြောင့်ဒီကနေ့မှာကျွန်တော်တို့လေ့လာသွားမယ်။ဆိုတော့ဒီနေ့ဘာအကြောင်းပြောချင်လဲဆိုတော့အီရန်ကအစ္စရေးကိုတိုက်တဲ့အရာကျွန်တော် breaking news တင်ပြပေးတယ်။ဒါကအင်မတန်မှထူးခြားတဲ့သတင်းဖြစ်တယ်။ဘာကြောင့်လဲ?အီရန်ကဧပြီလ13ရက်နေ့မှာ2024 April 13ရက်မှာ Israel ကိုတိုက်တာက Israel နိုင်ငံပြန်လည်တည်ထောင်ပြီးတော့နှစ်ပေါင်း86နှစ်အတွင်းမှာဒါပထမဦးဆုံးအကြိမ်တိုက်ခိုက်တာဖြစ်တယ်။တခါမှ Iran က Israel ပြန်လည်တည်ထောင်ပြီးတော့မတိုက်ခိုက်ဘူးဘသူတွေနဲ့တိုက်လဲ 3H ကျွန်တော်သိတယ် Hamas Hezbollah Houthi ဆိုတော့ဒီရဲ့လက်ပါစီတွေအဓိကသုံးပြီးတိုက်တယ်။ဒါပေမဲ့ဒီအချိန်ကျတော့သူကိုယ်တိုင်သူတို့နိုင်ငံကနေလှမ်းပစ်တယ်ဆိုတော့ဝေဟင်ပြစ်လက်နဲ့လို့ခေါ်တာပေါ့နော် objectize လို့ခေါ်တယ်အဲ့ဒါပါလဲဆိုတော့ဒုံးကျည်ပါတယ် drone ပါတယ်နော်တာဝေးပြစ်ဒုံးကျည်ဒါတွေပါတယ်အဲ့တော့ဒါတွေက300ကျော်နဲ့တိုက်ခိုက်တဲ့ခါမှာ Israel က99ရာခိုင်နှုန်းကိုကာကွယ်နိုင်တယ်ဆိုတော့တိုက်ခိုက်တန်ရာရမှုတွေတချို့ရှိပေမဲ့အသေးပြောက်မရှိဘူးဆိုတော့ဒီပွဲကိုတော့ဒါက Israel ကိုကူညီတဲ့အနောက်အုပ်စုလည်းရှိတယ်ပြင်သစ်ကူညီတယ် UK ကူညီတယ် USA ကူညီတယ်။နောက်ပြီးရင်ထူးဆန်းတဲ့ကူညီတဲ့အဖွဲ့တွေရှိတယ်။အဲ့ဒါကတော့တိတ်မထင်ထားတဲ့ Jordan ကလည်းကူညီပေးတယ်။နောက်ပြီးတော့ Saudi, Saudi Arabia တွေလည်းကူညီပေးတယ်။ဆိုတော့ဘလို့ကူညီတာလဲဆိုတော့ Iran ပစ်လာတဲ့ဒီဝင်ဟင်ပစ်လက်နက်တွေကိုပစ်ချပေးတာပေါ့နော်။တိုက်လီယန်နေနဲ့ပစ်ချပေးတယ်၊ဒုံးခွင်ဒုံးနေနဲ့ပစ်ချပေးတယ်။ဒါပေမဲ့အဓိကပစ်ချအဓိကကာကွယ်သွားတာကတော့ Israel ရဲ့ဒီDon't quit don't sin ဖြစ်တယ် Iron Dome ပေါ့နော်ပြီးရင် David Sling ကိုခေါ်ရရှိတယ်အများကြီးပဲသူတို့ဒီရဲ့လက်နက်တွေနောက်ပိုင်းခင်မီလက်နက်တွေနဲ့ကာကွယ်သွားတယ်ဆိုတော့ဒီလောက်အထိများတဲ့
ဝင်ဟင်ပစ်လက်နဲ့နဲ့တိုက်ခတ်ခံရတဲ့နိုင်ငံမရှိဘူးဘူးလို့ပြောတယ်အချိန်တည်းမှာပေါ့နော်ဆိုတော့ဒါကအာစစ်မျက်နှာစာနဲ့အခုကျွန်တော်တို့ပြောပြောနေတဲ့နောက်ဆုံးသောကာလမှာအဆင့်တစ်ခုပြောင်းသွားပြီပြန်ပြောမယ်နော်အခုအီရန်ကဒီရဲ့စစ်ပွဲတွေကိုအရင်တော့သူကတော့နောက်ွယ်ကလက်မဲညွန်ကြားနေတယ်ကျွန်တော်ခေါ်တာကတော့ the head of a snake လို့ခေါ်တယ်ဆိုတော့နောက်ွယ်ကနေလုံနေတဲ့လက်မဲပေါ့ဒါမဲ့သူကအခုချိန်မှာတော့သူကဝရန်ဒါကနေပွဲကြည့်ပရိသတ်ညွန်ကြားတဲ့ပရိသတ်အနေနဲ့မဟုတ်တော့ဘဲနဲ့ပွဲတွေဝင်လာပြီဒါကအင်မတန်မှထူခြားတဲ့အချက်ဖြစ်တယ်ဒါကြောင့်လည်းကျွန်တော်တို့ကကြားပြတ်သတင်း breaking news အနေနဲ့တင်ပြခဲ့တာဖြစ်တယ်ဆိုတော့အခုအချိန်ကဒါကျွန်တော်တို့နောက်ဆုံးသောကာလကိုပို့ပြီးတော့အစိတ်ပိုင်းတစ်ခုနောက် level တစ်ခုတက်သွားပြီဆိုတာကိုသိဖို့လိုတယ်ဆိုတော့ဒီကနေအစ္စရေးနဲ့အီရန်ကထိတ်တိုက်တွေ့စရာတွေအများကြီးရှိလာမယ်အဲ့ဒီကနေကျွန်တော်တို့အများတမ်းပဲအခု3နှစ်ကျော်เนาะ4နှစ်နီးပါးရှိလာပြီပြောနေစစ်ပွဲရှိတယ်ဘာလဲဆိုတော့ဂေါဂါဤမာဂေါဂါစစ်ပွဲအဲ့မှာစောင့်ကြည့်ရမယ့်နိုင်ငံ3နိုင်ငံရှိတယ်ကျွန်တော်မြန်မာ worship ကိုအများတမ်းကြည့်တဲ့သူတွေသိတယ်ကျွန်တော်အဲ့နိုင်ငံ၃နိုင်ငံကိုအမြဲတမ်းစောင့်ကြည့်ခဲ့တယ်အချိန်တွေကပို့ပို့ပြီးထူးခြားလာတယ်အခုအချိန်မှာတော့အီရန်ကိုနိုင်ငံကိုဒီရဲ့စစ်မျက်နှာပြန်စဖွင့်လိုက်ပြီဆိုတော့เนาะဒါကိုကျွန်တော်တို့မြင်တွေ့တဲ့အခါမှာတော့သခင်ပြန်လာခြင်းဟာပို့ပြီးတော့หนีလာပြီစံစာပြည့်စုံခြင်းဟာပို့ပြီးหนีလာပြီဒါကိုပဲကျွန်တော်တို့ကဦးစားပြီးတော့ပြောခဲ့သလိုဒီနေ့မှာလည်းပြောပြမယ်ကျွန်တော်ပြီးခဲ့တဲ့ဒီသတင်းပတ်တစ်ခုနှစ်ခုအတွင်းမှာပြပိုင်းအတွင်းမှာဖြစ်သွားတဲ့အရာလေးတွေနဲ့ပြောချင်တယ်ဆိုတော့အီရန်ကနေလုတ်တဲ့အရာလေးကိုအရင်ဆုံးပြောမယ်ပေါ့နော်ဆိုတော့မလုတ်လဲဆိုတော့အီရန်ကနေ drone ရဲ့ဒုံးကြီးတာဝေးပစ်ဒုံးကြီး300ကျော် ਨੇ တိုက်ခိုက်တဲ့အရာပေါ့နော်ဆိုတော့ကျွန်တော်ဓာတ်ပုံဗီဒီယိုလဲပြဖူးတယ်ဆိုတော့ဒီနေ့မှာလဲပြန်ပြီးတော့ပြကြည့်မယ်နော်ဒီမှာအီရန်ပစ်လိုက်တဲ့ဒုံးကြီးတော်တော်များများက Temple Mount ရှိတဲ့ Alexa Mosque လဲရှိတယ်နောက်ပြီးတော့ Doom of the Rock လို့ခေါ်တဲ့အခုမွတ်စလင်တွေဖျားဝတ်ပြုကိုးကွယ်တဲ့နေရာကိုလည်းအဲ့ဒီအပေါ်မှာလည်းအများကြီးဒုံးကြီးတွေဖြစ်သွားတယ်။ဒီအဟောက်ကြည့်ခြင်းအမြင်ပါတွေ့ရလဲဆိုတော့အီရန်ကဒီ Alexa Mosque ဆိုတာကအစ္စလာမစ်တွေအတွက်ကမွတ်စလင်တွေအတွက်ကဘယ်လောက်အရေးကြီးလဲဆိုတော့တတိယအသံရှင်ဆုံးနေရာပေါ့နော်။မက္ကာနဲ့မဒီနာပြီးရင်ဒါကအသံရှင်ဆုံးနေရာလို့သတ်မှတ်ထားတယ်။ဒါပေမဲ့ဘာကြောင့်မလို့သူတို့ကဒီလိုနေရာတွေထိချင်ထိလို့ပစ်တာလဲ။ဒါစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ဒါကြောင့်မလို့ဒီအရာလေးတွေကျွန်တော်တို့တစ်ချက်လောက်ကြည့်ရအောင်နော်ဟေးရဲတော့လာဘဒုံဆိုနော်ဆိုတော့ဒီမှာအော်ဆွဲတန်းနေတောက်လျှောက်စဉ်းစားကြည့်လေနော်ကောင်းကင်တစ်ခုလုံးကမီရှူမီပန်းနေလွင့်တယ်လို့မျိုးဖြစ်ပါပေါ့နော်အကုန်လုံးအများကြီးဖြစ်နေတယ်ဆိုတော့ဒီမှာစကားကြားလိုက်ပါမယ်အလာအက်ဘာအလာအပါဆိုတော့အဒီဘီယာပါလဲဆိုရင်နော်အလာရှင်မြတ် My God is greater ငါဖျားပူပြီးကြီးမြတ်တယ်လို့ပြောသွားတာဖြစ်တယ်ဒါမှမဟုတ်ကျွန်တော်တခုသိစေချင်တယ်နော်ကျွန်တော်တို့ယုံကြည်သူခရစ်ယာန်တွေကတစ်ခါလေမှာမရှင်းလင်းတာတခုရှိတယ်မု슬လင်တွေနဲ့ခရစ်ယာန်တွေကိုးကွယ်တဲ့ဘုရားအတူတူပဲမု슬လင်တွေကခမဲတော်ဘုရားကိုကိုးကွယ်တာမဟုတ်ဘူးလားလို့ပြောတယ်လုံးဝမဟုတ်ဘူးเนาะလုံးဝမတူဘူးအဲ့ဒါဟာကိုသိဖို့လိုတယ်เนาะဒီအတွက်ကျွန်တော်တို့အချိန်မရှိတဲ့အတွက်တော့အများကြီးမရှင်းပြချင်ဘူးဒါမဲ့သင်တတိထားပါမု슬လင်တွေကိုးကွယ်တဲ့ဘုရားနဲ့ခရစ်ယာန်တွေကိုးကွယ်တဲ့ဘုရားမတူပါဘူးเนาะဆိုတော့တောဟီနဲ့နော် trinity မတူဘူးဆိုတာဒါကျွန်တော်အချိန်နေတဲ့အတွက်မရှင်းပြချင်ဘူးဒါပေမဲ့သခင်ယေရှုခရစ်တော်ဖခင်ကိုလက်မခံပဲညင်းနေအထူးသဖြင့်ဆိုရင်နော် God has no son God has no son ဆိုတဲ့ဟာကိုဒီမှာသူတို့ရဲ့အဓိကအထိတ်မှတ်အသင့်ရှင်းဆုံးနေရာမှာရေးထားတယ် God has no son ဖခင်မှာသားမရှိဘူးအဲ့ဒီဖခင်ကိုသင်ကိုးကွယ်တာလားခမဲရောကပြောမလားခမဲရောကငါမှာသားမရှိဘူးလို့ပြောတဲ့ဖခင်လားအကြမ်းလို့ယုံကြည်သူတွေဒီဟာတွေငါလူတို့သည်တဲ့ပညာနည်းသောကြောင့်ဆုံးရှုံးနေတဲ့အကြောင်းယုံကြည်သူတွေကိုပြောပြချင်တယ်နေရာမတိမ်ပါနဲ့တမန်တရားဖတ်ပါတမန်တရားကိုလေ့လာပါကျွန်တော်တို့ကိုးကွယ်တဲ့ဖခင်ခမဲတော်ဖခင်ကသားတော်ချစ်ပြီးလွတ်တာဖခင်မှာသားမရှိဘူးဆိုတော့ဖခင်ကိုကိုးကွယ်နေတဲ့လူတွေနဲ့မတူပါဘူးနော်ဒါကျွန်တော်ကြုံလို့ပြောပြတာဖြစ်တယ်ဆိုတော့ကျွန်တော်တို့အခုအချိန်မှာဘာကိုနားလည်ရမလဲဆိုတော့ဒီပစ်တဲ့ဟာပြီးတဲ့ခါမှာဣသရေလအကြီးကျယ်တုံ့ပြန်တော့မယ်ဆိုပြီးတော့
အီရန်လည်းပြင်ဆင်ထားတယ်။အာဒါနိုင်ငံတော်နိုင်ငံတကာသတင်းအများကြီးမှလည်းဗာပြောလဲဆိုတော့အီရန်ကတော့ခံရတော့မယ်ပြစ်တော့မယ်ဒီအချိန်မှာကျွန်တော်တို့လည်းဘယ်လိုလုပ်မလဲလို့ပြောတဲ့အချိန်မှာဘာဖြစ်သွားလဲเนาะအဲ့ဒီဟာလေးတခုကကျွန်တော်တို့နည်းနည်းလေးဒီသလိုလေးမှာပေါ့เนาะအာသတင်းကရှိသွားတယ်ဆိုတော့အဲ့ဒါဗာလဲဆိုတော့အီရန်ကိုပြန်ပြစ်တယ်အစ္စရေးကဒါပေမဲ့အီရန်ကိုပြန်ပြစ်ပေမဲ့ဘာဖြစ်သွားလဲဆိုတော့အဲ့ဒီမှာအစ်ဖာဟန်ဆိုတဲ့အီရန်ရဲ့လေကြောင်းအခြေစိုက်နေရာလေးတခုပေါ့เนาะအဲ့ဒီမှာသူတို့ F's F14 ဆိုတာသူတို့ဝယ်ထားတာတော်တော်ကြာပြီ1989ခုနှစ်လောက်ကတည်းကဝယ်ထားတဲ့လေယာဉ်တွေရှိတာပေါ့နော်ဆိုတော့သူတို့ရဲ့လေကြောင်းကအစ်စ်မမီဘူးပြောမယ်ဆိုရင်တော့ American နေဒီ Israel ရဲ့လေကြောင်းနဲ့ပတ်သက်ရင်တော့လုံးဝမရှင်းနိုင်ဘူးပေါ့အဲ့လိုမျိုးဖြစ်ခဲ့တဲ့အခြေအနေရှိတဲ့ခါမှာ Israel ကသူတို့ F35 နဲ့ဝင်သွားပုံရပါတယ်နော်ဝင်သွားပြီးတော့ဝင်ပြီးတော့အဲ့ဒီမှာပြစ်လိုက်တဲ့ဟာတချို့ရှိတယ်အဲ့ဒီနေရာလေးတွေကိုကျွန်တော်ပြချင်တယ်เนาะဆိုတော့ Isfahan ဆိုတဲ့နယ်မြေလေးတစ်ခုအဲ့ဒီနေရာလေးမှာတွားပြီးတော့ပြစ်လိုက်တယ်။ဘယ်ဟောတွားပြစ်လိုက်လဲဆိုတော့အဲ့ဒီလေကြောင်းအခြေစိုက်နေရာရဲ့ radar စနစ်ပေါ့เนาะသူတို့ကဘာကိုကာကွယ်ထားလဲဆိုတော့အဲ့ဒီမှာသူတို့က nuclear ဓာတ်ပေါင်းဖို့တွေအဲ့ဒီအနီးတစ်ဝိုက်မှာရှိတဲ့ခါမှာသူတို့ကနားလည်ဖို့ကပါလဲဆိုတော့အဲ့ဒီ nuclear ဓာတ်ပေါင်းဖို့တွေရှိတဲ့နေရာလေးကိုတွားပြီးတော့ဖြစ်စီမလားဆိုပြီးတော့အများကစိုးရိမ်နေတာပေါ့နော်အများကအီရန်လည်းတအားစိုးရိမ်သွားတယ်လုံမလားဆိုတော့ဒါပေမဲ့တကယ်တမ်းကျတော့အဲ့ဒီအရာတွေကမဖြစ်သွားဘူးမဖြစ်သွားဘဲနဲ့အားရစရာတိတ်မရှိလိုက်ဘူးပေါ့နော်ကျွန်တော်တချို့နေရာလေးတွေမြေပုံလေးနဲ့ပြပေးခြင်းတယ်နော်တစ်ချက်လောက်ကြည့်ရအောင် Leaders have condemned the decision as unfair, especially at a time when Israel is at war. Israeli Defense Minister met with members of the Netzer Yehuda Battalion Monday. New satellite photos suggest Israel hit a radar system in... So, satellite image ni ba twi ya le so ro Iran ni ye radar snit di tha de niya le ri wo pit twa de. So, tabo wa ba wo pyo twa da le so ro Iran ကိုငါတို့ကြိုက်တဲ့အချိန်မှာဝင်ပြီးတော့တိုက်လို့ရတယ်။ဒါပေမဲ့တကယ်ပြစ်တဲ့ဟာတွေမပြစ်သွားဘူးတဲ့။ဘာကြောင့်မပြစ်သွားရလဲထင်လဲ။မပြစ်သွားတဲ့အကြောင်းရင်း၃ခုရှိတယ်တကယ်တော့။ဆိုတော့ဒီနေ့အဲ့ဒီအလေးကိုပြောပြချင်တယ်။ဆိုတော့ဒီကနေ့မှာကျွန်တော်တို့ဒီနှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုပိုစတာမှာတွေ့မယ်ဆိုရင်လက်ပြန်ကြိုးတုတ်ခံရတယ်ဆိုတော့ဘာလဲဆိုတော့ Israel ဒီလိုမျိုးမလုပ်ဖို့ပြန်မပြစ်ဖို့အဓိကဟန်တာရာကဘိုင်ဒန်အစိုးရဖြစ်တယ်။ဘိုင်ဒန်အစိုးရကဘာကြောင့်မလို့အစ္စရေးကိုအခုလိုတားတာလဲ။ဘာကြောင့်အစ္စရေးကလည်းအဲ့ဒါကိုလက်ခံတယ်လဲ။ကြည်အောင်နော်။အားရစရာကောင်းလောက်အောင်မပစ်သွားအောင်။ဒါပေမဲ့ဒီပစ်သွားတဲ့နေရာလေးတွေကိုအီရန်တိတောင်မသိလိုက်ဘူးတဲ့။ပြင်တော့ပြင်ဆင်ထားပေမဲ့တိတောင်မသိလိုက်ဆိုတော့ဘာကိုပြလဲဆိုတော့အစ္စရေးရဲ့လေကြောင်းစနစ်ကအရန်ကိုအဆင့်မီတယ်ဆိုတာတွေ့ရတယ်။အဲ့မနောက်တရင်တချို့မှလည်းဘာတွေ့ရလဲဆိုတော့အစ္စရေးကနေအီရန်ကိုသွားမယ်ဆိုအရန်ဝေးတယ်အစ္စရေးကနေအီရန်ကိုသွားတိုက်မယ်ဆိုရင်ဘလောက်ဝေးတယ်လဲဒါအီရန်ကနေရှိတဲ့လက်နက်တွေကိုသူပြထားတယ်ဆိုတော့အဲ့ဒီမှာသူကမိုင်ဘလောက်ဝေးတယ်လဲဒါသူကကီလိုမီတာသုံးတာပေါ့နော်ကီလိုမီတာနဲ့ဘလောက်ဝေးလဲဆိုတာကိုကြည့်တဲ့အခါမှာအစ္စရေးကကီလိုမီတာဘလောက်ထဲမှာရှိနေလဲဆိုတော့ဒီရဲ့မြေပုံအရဆိုရင်တော့ကီလိုမီတာ1300လောက်ရှိနေတာပေါ့နော်ဆိုတော့အဲ့ဒီအတွက်ကိုသူတို့မှလက်နက်ရှိလားရှိတယ်အီရန်ကအမှလှမ်းပစ်တဲ့လက်နက်တွေအများကြီးရှိတယ်ဆိုတော့ကီလိုမီတာ1300ကိုဒီလေယာဉ်တွေကသွားမယ်ဆိုရင်စီမလောက်ဘူးစီမလောက်ဆိုတော့ဘသူကကူညီလဲထင်တယ်ဒီလေထဲမှာစီဖြည့်လို့ရတဲ့စနစ်ကိုတီထွင်ထားတယ်အဲ့ဒါကအမေရိကန်ရဲ့စီဖြည့်လေယာဉ်ကအစ္စရေးကိုလေကြောင်းထဲမှာကူညီတယ်ဆိုတဲ့သတင်းတွေတချို့ထွက်တယ်တခြားအခြေအနေရတော့ဘလို့မှမဖြစ်နိုင်ဘလို့မှမရောက်နိုင်စီကုံသွားမှာဆိုတော့ဒီလိုမျိုးဝင်ပြီးလုံနိုင်ဖို့ကအရန်ဝေးတဲ့ခါမှာအမြဲတမ်းအစ္စရေးကအီရန်ကိုတိုက်တော့မယ်ဟေ့ဆိုရင်အမြဲတမ်းလိုတာကစီလိုတယ်အဲ့ဒီလေရင်တွေအတွက်စီလိုတဲ့ခါမှာဒီလေရင်ကိုတောင်းတာပေါ့နော်ဝယ်ဖို့စီဖြည့်လေရင်ဝယ်ဖို့တောင်းတဲ့ခါမှာအခုချိန်ထိအမေရိကကမပေးသေးဘူးနောက်ပြီးရင်သူတို့တောင်းတာတခုရှိတယ်အဲ့ဒါပါလဲဆိုတော့အီရန်တွေကသူတို့ရဲ့နျူကလ িয়ার ဓာတ်ပေါင်းဖို့တွေကိုဒီကြောက်တောင်တွေအောက်မှာခိုင်ခိုင်မာမာစောက်ထားတော့အဲ့ဒီအားလုံးကိုထိုးပေါက်နိုင်မဲ့ဘုံလိုတယ်အဲ့ဒီဘုံ
အမေရိကန်မှာပဲရှိတယ်။ဆိုတော့ဒီရဲ့ဥစ္စာနှစ်ခုကလိုအပ်တာဖြစ်တဲ့အတွက်ကြောင့်မလို့အစ္စရေးကအီရန်ကိုလှုပ်ချင်တယ်လို့လှုပ်လို့မရဘူး။ဆိုတော့ဖြစ်ပုံရတာကတော့အစ္စရေးကတော့လုံးဝတိုက်ဖို့ဆင်သင်ပြင်ပြင်ထားပြီးသူတို့ရဲ့ဒီစစ်ရေးကာဘနက်ကလည်းအခွင့်ပြုလိုက်ပြီးလှုပ်မယ်ဆိုတာ။ဒါမဲ့ဘိုင်ဒန်က no မရဘူးမလုပ်နဲ့။လှုပ်လိုက်ရင်ဒေတာတွင်စစ်ကြီးသွားမယ်မလုပ်နဲ့။မလုပ်နဲ့ဆိုတော့နောက်ဆုံးမတုံ့ပြန်ရင်လည်းမျက်နှာပြက်မယ်။တုံ့ပြန်မယ်ဆိုရင်လည်းအကူအညီရမရဘူးဆိုတော့အစ္စရေးကနောက်ဆုံးတော့ဝင်တော့ပြစ်သွားတယ်ဒါပေမဲ့ဓာတ်ပေါင်းဖိုးတွေမပြစ်သွားအောင်ဆိုတော့သုံးသက်သူတော်တော်များများကဘယ်လိုခံစားရလဲဆိုတော့အစ္စရေးကဒီလောက်ကောင်းတဲ့အခွင့်အရေးတခုဆုံးရှုံးသွားပြီတဲ့အီရန်ရဲ့နျူကလ িয়ার ဓာတ်ပေါင်းဖိုးပြစ်ချခွင့်ဒီချိန်မှာဖျက်ဆီးခွင့်အကောင်းဆုံးအချိန်ပဲဒါပေမဲ့အဲ့ဒီအခွင့်အရေးလဲလို့တော့ပြီဘာလို့ကြောင်းလဲဘိုင်ဒန်ကြောင်းပဲဆိုတော့ဒါတွေကဘိုင်ဒန်ကြောင်းလို့ပြောတဲ့ခါမှာတော့ဘိုင်ဒန်အစိုးရကိုပြောတာပေါ့နော်ဘိုင်ဒန်ရဲ့ administration ကအခွင့်မပြုတဲ့ခါမှာဘာမှလုပ်လို့မရဘူးဒါဆိုအစ္စရေးကနားမထောင်ဘဲနဲ့လုပ်လိုက်လို့မရဘူးလားရတယ်ဒါမဲ့သူတို့ကစောင့်ကြည့်ရတာ ਨੇ သူတို့ရှိတဲ့အရာလေးတွေအဲ့ဒီအချိန်မှာနှစ်ခုကိုသူတို့အကြီးကျယ်စောင့်နေတာဖြစ်တယ်ဆိုတော့အဲ့ဒီချိန်ကနေကျွန်တော်ပြောပြချင်တယ်ပထမအသုံးခုပေါ့နော်ပထမတစ်ခုကပါလဲဆိုရင်တော့အဲ့ဒီဥစ္စာတစ်ခုကပါလဲဆိုတော့အစ္စရေးကိုကူညီပေးမဲ့ရန်ပုံငွေအဲ့ဒါမရသေးဘူးဒီကိစ္စကိုသူတို့ပြောလာတာလတော်တော်ကြာပြီအဲ့ဒီမှာသူတို့ဆွေးနွေးတိုင်ပင်နေတာရှိတယ်အမေရိကန်ရဲ့အထက်လူတော်အောက်လူတော်ဒါတွေကအမြဲတမ်းကိုသူတို့တွေမှာဆွေးနွေးနေသေးတယ်ဆွေးနွေးနေတော့ဒီမှာအခုချိန်ကြမှာ the house ဆိုတော့ဒါနော်အခု American အောက်လူတော်ကတဲ့Ukraine နဲ့ Israel နဲ့ Taiwan အတွက်ကို95ဘီလီယံပေးဖို့ဆုံးဖြတ်လိုက်ပြီတဲ့เนาะဆိုတော့အဲ့ဒီမှာသူတို့ကစပြီးမှဒီဥစ္စာဒီ funding မရရင် Israel သွားလို့မရအောင်။ဘာကြောင့်လဲတကူပြောပြမယ်။ကျွန်တော်တို့ကထင်တယ်ဟာ Israel ကဒီ99ရာခိုင်နှုန်းဒီဒုံခွင်းတုံးနေပြစ်ချနိုင်တယ်လို့ပြောတယ်မလား။အခု300လောက်လာတဲ့ဟာကိုသူတို့လေထဲမှာတွေအောင်ပြန်ပြီးပြစ်ချလိုက်တယ်။ဒါပေမဲ့အဲ့လိုပြစ်ချတာပတ်စံရန်ကုန်တဲ့ရင်တစ်ခုထဲမှာတွေ့တာအဲ့ဒီအီရန်ပစ်လိုက်တဲ့ဒီ300ကျော်ပြန်ပစ်ချတဲ့ငွေကြေးပမာဏကဘယ်လောက်ကုန်သွားလဲဆိုတော့ American dollar 1 billion လောက်ကုန်နေတယ်။သန်း1000ကုန်တာ။အဲ့ဒီနေညာမှာဖြစ်တာ။ဆိုတော့ပတ်စံတအားကုန်တော့အခုကဘာလောက်ကျင်တာလဲဆိုတော့အီရန်ကလည်းဝဲရောက်လောက်တယ်ဆိုတာစိတ်ညစ်အောင်ဟိုစစ်မပြေအောင်နောက်ပြီးရင်ချွတ်ချုံကြအောင်လုပ်တာ။ဆိုတော့အဲ့ဟာမျိုးလှုပ်လိုက်တဲ့အခါမှာဒီရဲ့ဒုံခွင်းတုံးနေလက်နဲ့ပြန်ထဲဖို့တော့ပြန်ပြီးတော့ပြင်ဆင်ဖို့နောက်တစ်ခါဒီလိုလာခဲ့ရင်လှုပ်ဖို့ဆိုတဲ့ဟာမှာပတ်စံလိုတယ်ပတ်စံလိုတော့ US မျက်နှာကိုကြည့်ရတယ်ကြည့်တဲ့အခါမှာအခုတော့ဒီရက်ပိုင်းမှာ95ဘီလီယံဒါကအစ္စရေးတစ်ခုတည်းမဟုတ်ဘူးယူကရိန်းပါတယ်ထိုင်ဝမ်လည်းပါတယ်အဲ့ဒီနေဒေတာတွေကိုပြီးမယ်လို့ပြောတယ်ဆိုတော့အဲ့ဒီကနေအစ္စရေးဘယ်လောက်ရမလဲကြည့်ကြအောင်နော်ဆိုတော့အဲ့ဒီထဲကနေအစ္စရေးကဘယ်လောက်ရမလဲဆိုတော့26ဘီလီယံကျော်အစ္စရေးအတွက်ပါတယ်လို့ပြောတယ်ဆိုတော့အဲ့ဒီ26ဘီလီယံမှာပါလဲဆိုတော့ဒီပထမဆုံးတစ်ခုမှဆိုရင်ပြောလဲဆိုတော့5ဘီလီယံကျော်ကတဲ့ခုနပြောတဲ့ဒီ defense system ဆိုတော့ခုန rocket တွေပစ်လာတယ်ဒုံးကျည်တွေပစ်လာရင်ပြန်ပစ်ချတဲ့အဟာအတွက်ကိုသုံးသွားမယ်တဲ့ဒါ5ခေါက်စာပဲရှိတယ်နော်5ဘီလီယံဆိုတာအီရန်နောက်5ခေါက်ထပ်လုပ်လိုက်ရင်ကုန်ပြီ5ဘီလီယံများတယ်လို့ထင်ရပေမဲ့တကယ်တော့အများကြီးမဟုတ်ဘူးအဲ့ဒါပြီးရင်တော့သူတို့ဒီတခြားလက်နက်တွေနဲ့စိုက်တဲ့အရာတွေသွားဖို့ရှိတယ်နောက်ပြီးတော့ supply ဆိုတာတခြားအထောက်အပံ့တွေနဲ့ပတ်သက်ပြီးတော့ဗောနော် service တွေပေးဖို့ရှိတဲ့အရာတွေလည်းသုံးသွားမယ်အဲ့ဒီထဲမှာအများဆုံးကတော့လူမှုကူညီဗောဂါဇာဒေသနဲ့နောက်ပြီးတော့ဒီ West Bank လို့ပြောတယ်နော်ဒါ Judea Samaria နော် Yurapi Samaria ပြီးမှအခုအဲ့ဒီနေရာမှာကူညီရေးထွက်ကြတော့ပိုတောင်းများနေတယ်ဆိုတော့အဲ့ဒါလေးရှိတယ်။နောက်ယူကရိန်းကတော့အများဆုံးရတာပေါ့နော်။ဒီဥစ္စာကိုစောင့်နေတဲ့ခါမှာခုနအစ္စရေးကပြစ်ချင်တယ်လို့လည်းဝင်ပြစ်လို့မရအောင်လှုပ်ချင်တယ်လို့လည်းလှုပ်လို့မရအောင်အဲ့ဒါနံပါတ်1ချက်ဖြစ်တယ်။နောက်တစ်ခုကပါလဲဆိုတော့အစ္စရေးကအီရန်ကိုချက်ချင်းမပြစ်တဲ့နောက်အခက်အခဲတစ်ခုပြောမလားသူတို့စောင့်ကြည့်တဲ့ဟာတစ်ခုကပါလဲဆိုရင်တော့ UN မှာ US ရဲ့ဗီဒိုအာနာနဲ့ပယ်ချတဲ့ဟာတစ်ခုလိုချင်လို့ပါလဲဆိုတော့အဲ့ဒီမှာSecurity Council ဆိုတော့လုံခြုံရေးကောင်စီယူကုလသမဂ္ဂလုံခြုံရေးကောင်စီမှာအမြဲတမ်းဖွဲ့ဝင်ရ၅နိုင်ငံရှိတယ်။
ပြီးတော့အမြဲတမ်းအဖွဲ့ဝင်မဟုတ်တဲ့နိုင်ငံ10နိုင်ငံအဲ့ဒီ15နိုင်ငံမှာ12နိုင်ငံပြောမယ်เนาะ15နိုင်ငံမှာ12နိုင်ငံကပါလက်စတိုင်းကိုနိုင်ငံပေးသင့်ပါတယ်ဣသရေလကိုတိုင်ပင်စရာမလိုဘူးဣသရေလကိုဆွေးနွေးစရာမလိုဘဲနဲ့နိုင်ငံပေးသင့်တဲ့အမြဲတမ်း UN ရဲ့အမြဲတမ်းအဖွဲ့ဝင်အခုလောလောဆယ်ကသူကလိလာကြီးလိလာသူအနေနဲ့ပဲနေခွင့်ရတာဒါမဲ့ကုလသမဂ္ဂနိုင်ငံဝင်ဖြစ်တင်းပြည့်နိုင်ငံဝင်ဖြစ်ဣသရေလကိုမေးမြန်းစရာမလိုဘဲနဲ့ဣသရေလရဲ့အခုသဘောထားကိုမေးစရာမလိုဘဲနဲ့လုံမယ်ဆိုရဲဆုံးဖြတ်ချက်တခုကိုခြားတယ်အဲ့မှာ12နိုင်ငံကထောက်ခံနေတယ်ပြီးတော့ UK နဲ့ Switzerland ကကြားနေတယ်ဒါပေမဲ့အမြဲတမ်းဖွဲ့ဝင်ဖြစ်တဲ့ America က no video သုံးလိုက်ရတယ်ဆိုတော့ဒီ video သုံးဖို့ရန်အတွက်ဗီဒီယိုအာနာနဲ့ပယ်ချတယ်เนาะကျွန်တော်မြန်မာလိုတော့ဗီဒီယိုအာနာပေါ့ဆိုတော့အဲ့ဒါနဲ့ပယ်ချတယ်ဆိုတာလုံးဝဒီရဲ့အဆိုအားအစင်မပြေဘူးဆိုပြီးပယ်ချတယ်ဒီဥစ္စာရှိနေတဲ့အတွက်ကြောင့်မလို့ဣသရေလကအမေရိကရဲ့စကားကိုနားထောင်နေရတယ်။ဆိုတော့ဘယ်လောက်ထိနားထောင်ရမလဲ။ဆိုတော့ဖြစ်နိုင်တာကတော့ကျွန်တော်ဒီနှစ်ကုံထိနားထောင်အောင်ပါပေါ့။နောက်တစ်မှသာသမဏပြောင်းသွားမယ်ဆိုရင်တော့ဣသရေလအတွက်တော့အများကြီးအခွင့်အလမ်းရှိတယ်။အကယ်၍ဒီအုပ်စုပဲပြန်ပြီးတော့ရှိလာမယ်ဆိုရင်တော့ဒါကဣသရေလအတွက်တော့အများကြီးအခက်အခဲရှိသွားမယ်။တော့ဒါပေမဲ့နောက်ဆုံးသောကာလဖြစ်တဲ့အတွက်ကြောင့်မလို့အကယ်၍ဘိုင်ဒန်အစိုးရပြန်ပြီးတော့ရခဲ့မယ်ဆိုရင်လည်းမအံ့ဩပါနဲ့နော်။ကျန်းစာပြည်စုံဖို့ကဒီလိုကောင်းဆောင်မျိုးလေလိုတယ်။ဣသရေလကိုစန့်ကျင်မဲ့သူလည်းလိုတယ်။ဒါကြောင့်မလို့ဒီရဲ့ဗီဒီယိုအာနာနဲ့အခုလိုပယ်ချပေးဖို့ရန်အတွက်ဣသရေလကမျက်နှာထောက်ရတဲ့အခါမှာအီရန်ကိုမတိုက်ပါနဲ့လို့ပြောတဲ့အခါမှာတော့ဝင်တော့ပစ်သွားတယ်။တိတိယောက်ယောက်ကြီးကြည်ကြည်မမာကြီးမလုပ်သွားအောင်ဒါမဲ့အီရန်ကိုသတိပေးလိုက်တယ်ငါတို့ကြိုက်တဲ့အချိန်မှာဝင်ပစ်လို့ရတယ်ဆိုတော့သဘောထားတွေအများကြီးပြသွားတာတွေ့ရတယ်ငါဒါနံပါတ်1အချက်ပေါ့နော်နောက်တစ်ခုကြတော့ဘာကြောင့်မလို့ဣသရေလကမပစ်တာလဲဆိုရင်တော့အဓိကတော့ Passover အခုကျွန်တော်တို့ဖြတ်သန်းတဲ့ကာလပတ်သက်ခါကာလဖြစ်တယ်နော်ဆိုတော့ကျွန်တော်တို့ Jew calendar နဲ့အနောက်ကျွန်တော်ဒီ Gregorian calendar လို့ခေါ်တယ်ကျွန်တော်သုံးတဲ့တပါသုံး calendar မတူမတူတော့အခုကျွန်တော်တို့ကတကယ်တော့ပတ်သက်ခပွဲတွေနော်ကျွန်တော်တို့ဒီတန်ရှင်းရကာလနဲ့ Easter Sunday တောင်ယေရှုတောင်ထမြောက်ပြီးပြီဆိုတော့အခုချိန်မှာမှဒီပတ်သက်ခပွဲကတကယ်ပတ်သက်ခပွဲအခုမှကျင်းပတာနော်ကျွန်တော်တို့ကထမြောက်ခိုင်းလိုက်ပြီးယေရှုတောင်ဟိုမှာအခုမှတတ်အောင်မှာဆိုတော့ပတ်သက်ခပွဲကျင်းပနေစေကာလဆိုတော့တပတ်လုံးတာကတန်ရှင်းရကာလဂျူးတွေအတွက်ကပထမဦးဆုံး holiday လည်းဟုတ်တယ်ဆိုတော့သူတို့ကဒီရဲ့ပွဲချီတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကြီးကြီးမားမားမလုပ်ဘူးဒီမှာလည်းကြီးတဲ့ကံမှာဒါ Passover ဆိုတာ Freedom လွတ်မြောက်ခြင်းကိုပုံဆောင်တယ်ဆိုတော့ Egypt ကနေကျွန်တော်ပထမဦးဆုံးပတ်သက်ပွဲကိုပြောမယ်ဆိုရင် Egypt ကနေချုပ်နှောင်ခြင်းကနေလွတ်မြောက်ခြင်းနဲ့ထွက်လာခဲ့ကြတယ်ဒါပေမဲ့ဒီနှစ်ကတော့အင်မတန်မှဝမ်းနည်းဖို့ကောင်းတာကတော့ခုံတရားနဲ့မှ33ခုံအလွတ်ထထားတယ်အတိတ်ဘယ်ကပါလဲဟမတ်စ်တီပြန်ပေးဆွဲထားတဲ့133ယောက်အတွက်ရည်ရွယ်ပြီးတော့ထထားတာဆိုတော့ဒီပတ်သက်ခပွဲကဂျူးလူမျိုးတွေအတွက်ခြေကွဲဖို့အကောင်းဆုံးနဲ့အခက်ခဲဆုံးကာလဖြစ်နေတယ်ဒါကြောင့်ဆွတောင်းပေးပါเนาะသူတို့စဉ်းစားကြည့်အောင်ကိုကတော့လွတ်မြောက်ခြင်းပွဲကိုကျင်းပမယ်ကိုရဲ့မိသားစုကချုပ်နှောင်ခြင်းခံရတယ်ဆိုရင်သင်ပေပြောမလဲနော်နော်ဒါပဲမဟုတ်ဘူး133ယောက်ပဲမဟုတ်ဘူးဒီ Hezbollah ဖက်နီးတဲ့ဒါမြောက်ပိုင်းပေါ့နော်ဆိုတော့အခုစစ်ပွဲကဂါဇာဆိုတာတောင်ပိုင်း Hezbollah ကျတော့မြောက်ပိုင်းအဲ့ဒီမြောက်ပိုင်းအချမ်းမြန်မာနိုင်ငံဆိုရင်တော့ကချင်ပြည်နယ်နယ်စပ်လို့ပြောလို့ရမယ်နော်မြင်သွားအောင်လို့ပြောတာဖြစ်တယ်နော်ဆိုတော့အဲ့လိုမြောက်ပိုင်းဖက်မှာနေတဲ့ဒီမြို့ရွာတွေကနေလူပေါင်းသသိန်းကျော်နေရာရွှေ့ရတယ်အခုသူတို့ကဘယ်လိုနေရလဲဒီလားဟိုတယ်တွေမှာနေရတယ်နောက်ပြီးတော့ဟိုဒီလိုရွှေ့ပြောင်းယာယီနေရာတွေမှာနေရတာဆိုတော့အခုဘယ်နှလားရှိလဲရက်200ကျော်သွားပြီအခုရက်200ကျော်ဆိုတော့ရက်200ကျော်အိမ်မပြန်ရအောင်ရက်200ကျော်အခုချိန်မှာဆွေမျိုးတွေမြို့ထဲမှာရှိတဲ့ဆွေမျိုးတွေနဲ့တွားနေရတာပေါ့အလဲပိုင်းမှာရှိတဲ့ဆွေမျိုးတွေနဲ့တွားနေရတယ်ဒီရဲ့အဖွဲ့တွေအားလုံးလည်းအခုချိန်မှာပတ်သက်ခပွဲကျင်းပတဲ့အခါမှာသူတို့အတွက်တော့အင်မတန်မှခက်ခဲတဲ့ပတ်သက်ခပွဲဖြစ်တယ်ဆိုတာကိုမြင်ရတယ်။ဆိုတော့အဲ့လိုမျိုးမြင်ရတဲ့အခါမှာတော့ကျွန်တော်တို့တွေ
ဒီအချိန်မှာတော့စိတ်မကောင်းစရာဖြစ်တယ်ပြီးကြရင်ကျွန်တော်တို့ဒီအဆီဇင်ပြီးလေးမှာကျွန်တော်ဆူတောင်းပေးရအောင်နော်ဆိုတော့ယေရုရှလင်မြို့ငြိမ်ဝှက်မဲ့အကြောင်းကျွန်တော်ဆူတောင်းပေးပါလို့ပြောတဲ့အခါမှာတော့ကျွန်တော်တို့ဆူတောင်းပေးဖို့ဖြစ်တယ်ဆိုတော့ဒါကြောင့်မလို့နော်ကျွန်တော်နားလည်ဖို့လိုတယ်ဘာကြောင့်မလို့ဣသရေလကကြီးကြီးမားမားလက်တုပ်မပြန်တာလဲဘာကြောင့်သူတို့နောက်ကြောကိုလက်ပြန်ကြိုးတုပ်ခံရတာလဲတုပ်ခံရတဲ့အကြောင်းကတော့ဗီဒီယိုပယ်ချစေခြင်းနဲ့ပြီးတော့အမေရိကပေးမဲ့ရန်ပုံငွေဆိုတော့အမေရိကရန်ပုံငွေပေးတယ်ဆိုတော့26ဘီလံကိုယော့ဆိုပြီးလက်ထဲထည့်ပေးတာမဟုတ်ဘူးเนาะတော်တော်များများမသိယူကရိန်းကိုကူညီတယ်ဆိုရင်လည်းပတ်စံပို့တာမဟုတ်ဘူးတော်ယုံတန်ယုံမပို့ဘူးဘာလို့တလဲဆိုတော့အမေရိကနိုင်ငံထဲကနေငွေကထွက်တောင်းမထွက်သွားဘူးတချို့ငွေတွေကများသောအဖြစ်ငွေတွေကမထွက်သွားဘူးဘယ်လိုရှိလဲဆိုတော့စစ်လက်နဲ့ထုတ်တဲ့အမေရိကမှာရှိတဲ့ဒီ contractor လို့ခေါ်တယ်အစိုးရနဲ့အစိုးရကနေ contract ပေးထားတဲ့စစ်လက်နဲ့ထုတ်တဲ့ company တွေကိုပတ်စံပေးလိုက်တာသူတို့ကအိလက်နဲ့ကိုပို့လိုက်တာဆိုတော့အစိုးရကယူကရိန်းကိုစားဝယ်ပေးလိုက်တာအဲ့ဒီရဲ့လက်နက်တွေကယူကရိန်းကိုရောက်သွားတယ်ဣသရေလကိုရောက်သွားတယ်အဲ့ဒီသဘောဆိုတော့အခုကတော်တော်များများထင်ကြတယ်ဟာဘိုက်ဒန်ကငွေတွေအများကြီးပို့နေတယ်ဘယ်သူမှမပို့နိုင်ငံတည်းမှာပဲအိမ်ငွေကပြန်ပြီးတော့တုံးသွားတာဆိုတော့စီးပွားရောင်းဖြစ်နေသေးတယ်အဲ့ဒီသဘောရှိတယ်အဲ့တော့နိုင်ငံရေးဆိုတာရုပ်ထွေးတယ်ဒါပေမဲ့နားလေဘွားပါလဲဆိုတော့တခါလေနိုင်ငံရေးသမားတွေကစစ်ဖြစ်တာကိုကြိုက်တယ်စစ်ဖြစ်ရင်စီးပွားတက်တယ်ဆိုတာဒါကြောင့်မလို့သူတို့ကခံယူပြီးတော့သူတို့ကစစ်မဖြစ်ရင်တောင်မှစစ်ဖြစ်ဖို့ရန်အတွက်လာလာတွေရှာတာကူညီတာအများကြီးလုပ်တတ်တယ်ဒါနိုင်ငံရေးရဲ့ခြေပြန်းချက်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့သိဖို့ကပါလဲဆိုတော့အခုချိန်မှာကျွန်တော်ဣသရေလကလှုပ်ချင်တာလှုပ်လို့မရသေးတာခုနကျွန်တော်ပြောတဲ့အချက်၃ချက်ဖြစ်ပေမဲ့အဓိကအချက်ကတော့သမချမ်းစာမပြည့်စုံသေးလို့ပြေဆုံးမဲ့အချိန်မရောက်သေးလို့နော်ဆိုတော့ပြေဆုံးမဲ့အချိန်ကာလလေးရောက်လာဖို့လိုတယ်အဲ့ဒီကာလလေးတခုကိုကျွန်တော်တို့တွေကဖြတ်သန်းနေတယ်ကျွန်တော်တို့တော်ဂျေဇုရောကာလရှိနေစေမလို့ဆိုတော့အခုကကျွန်တော်တို့ကလှမ်းမြင်နေရပြီဆိုတော့အဲ့ဒီမြင်နေရတဲ့အချိန်ကာလလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဖြတ်သန်းနေရတယ်ဆိုတာသိစေချင်တယ်နောက်တစ်ခုကကျွန်တော်တို့အခုချိန်မှာပေါ့နော်အခုဘာတွေဖြစ်နေသလဲဆိုတဲ့အရာလေးတွေကျွန်တော် update လေးချုပ်ပေးချင်တယ်အခုချိန်မှာကျွန်တော်ကျမ်းပိုက်တစ်ပိုက်နဲ့ကျွန်တော်ပြချင်တယ်အဲ့ဒါပါလဲဆိုတော့ဘာကာလကိုကျွန်တော်တို့ကဖြတ်သန်းနေရတာလဲဆိုရင်ကောင်းတာကိုမကောင်းဘူးလို့ပြောတဲ့ကာလမကောင်းတာကိုကောင်းတယ်လို့လက်ခံတဲ့ကာလအင်္ဂလိပ်လိုက good ကို evil လို့ခေါ်တယ်တဲ့ evil ကို good လို့ခေါ်တယ်တဲ့ဆိုတော့ပြောချင်တာကလုံးဝမကောင်းတဲ့အရာ evil အနိဋ္ဌာယံတကယ်မကောင်းတဲ့ဥစ္စာကိုကြတော့ကောင်းတယ်လို့ခေါ်ပြီးတော့ကောင်းတဲ့အရာကိုကြမကောင်းဘူးလို့အဲ့လိုမျိုးခေါ်တဲ့ကာလကြီးဖြစ်နေတာအဲ့လိုမျိုးဖြစ်နေတော့ဒါကိုချမ်းစာပြောလာပြောထားတယ်ဣရှာယ9ထဲမှာကြည်အောင်ဣရှာယ9ပိုက်ငယ်20မှာဒီလိုပြောတယ်မကောင်းကိုအကောင်းနဲ့အကောင်းကိုမကောင်းဟုခေါ်တတ်သောသူအလင်းအရာ၌အမိုက်အရာ၌အလင်းကို၎င်းအချိုအရာ၌အခါအရာ၌အချိုကို၎င်းအဲ့လွဲယူတတ်တော့သူတို့ဒီအမင်္ဂလာရှိကြ ਈ ဒီကာလကိုကျွန်တော်တို့ကဖြတ်တန်းနေတဲ့အခါမှာတချို့ကမသိလိုက်တာပါလဲဆိုတော့အခုအနောက်နိုင်ငံမှာရှိတဲ့လူတွေရဲ့အတွေးခေါ်တော်တော်များများကဒီကိစ္စမှာဘယ်လိုပြောလဲဆိုတော့ဟာမတ်စ်တွေအခုလိုပြန်ပေးဆွဲထားတဲ့သူတွေအောက်တိုဘာ9ရက်နေ့မှာကျူးကျော်တိုက်ခိုက်ပြီးတော့ဣသရေလနိုင်ငံထဲမှာကလေးကစားပကတ်ထဲမှာရှိတဲ့ကလေးတွေပါသတ်ဖြစ်တယ်အမျိုးသမီးတွေကိုအဲ့ဒါမှချင်းချံပြီးတော့ live down လွှင့်လိုက်သေးတယ်။အဲ့ဒီသူတွေကိုကြတော့ထောက်ခံအားပေးခြင်းနဲ့အများကြီးဖြစ်တယ်။ဘာလဲ?မကောင်းတာကိုအကောင်းလို့ခေါ်တဲ့ကာလ။ကောင်းတာကိုမကောင်းတဲ့ဒီလိုကာလကျွန်တော်တို့ကဖြတ်သန်းနေရတယ်ဆိုတာကိုမိတ်ဆွေပြောပြခြင်းနဲ့။ဒါကြောင့်မလို့အခုခေတ်ကာလမှာဒီလိုဖြစ်နေတဲ့ဟာကိုကျွန်တော်တို့သိရအောင်เนาะ။ဆိုတော့အဲ့ဒီမှာဒီကာလမှာကျွန်တော်ဘာတွေဖြစ်နေလဲ?เนาะကျွန်တော်report လေးတစ်ခုပြချင်တယ်ဆိုတော့အခုကဘာဖြစ်နေလဲဆိုတော့ anti semitic ဆိုတာကအမေရိကမှာဂျူးမုန်ဒီဘွာရတွေကအမတန်မှကိုများပြားနေတယ်အထူးသဖြင့် university သက်ကတူကျောင်းသူကျောင်းသားတွေရဲ့အထင်းမှာဒါကပြန့်ပွားနေတယ်ဆို Columbia University မှာပြီးခဲ့တဲ့ရက်ပိုင်းမှာအကြီးကျယ်ဆန္ဒပြတယ်အခုက university တွေတစ်ခုပြီးတစ်ခုမီးပွားလို့ပဲကူးတယ်ဘာတွေလုပ်လဲဂျူးចောင်းသားတွေကိုကိုတိလက်ရောက်ပါလှုပ်လာတဲ့ဟာတွေရှိလာတယ်ဂျူးចောင်းသားတွေចောင်းမတည့်ရေဘူးန
เนาะจูหลูမျိုးဆက်တဲ့သူတွေจ้องမတဲ့ရေဦးနောက်ပြီးရင် Free Palestine Movement ပေါ့เนาะ Palestine လွတ်မြောက်ရေးဆိုတဲ့ဥစ္စာတွေကရှေ့တန်းတင်ပြီးတော့အခုချိန်မှာအကြီးအကျယ်လုပ်တဲ့ဟာလေးချက်ဗီဒီယိုလေးပြပေးမယ်เนาะ Go back to Poland အတိတ်ပဲပါလဲပိုလန်မှာဂျူးတွေကိုဖမ်းထားပြီးတော့เนาะပိုလန်မှာအဲ့ဒီတော့ဥရောပမှာရှိတဲ့ဂျူးပေါင်း6တန်းကျော်ကိုဟစ်တလာကနေတံငွေနဲ့တတ်တာအဲ့ဒီရဲ့ကိုးကားချက်ကိုပြောတာ Go back to Poland ဆိုတာတံငွေနဲ့အသက်ခံရတဲ့နေရာပြန်သွားလို့ပြောတာဒါတွေက hate speech လို့ခေါ်တယ်ဒါကအမုန်းမုန်းပွားရေးပြောဆိုချက်တွေဖြစ်တယ်အခုလိုဒီလိုမျိုးသင်ပေးတဲ့ဟာအမှန်တရားပြောတာ hate speech မဟုတ်ဘူးဒီကနေ့နားလည်ဖို့ကလူတယောက် background မတူပါစေဒီလိုမျိုးပြောဝင်မရှိဘူး On Columbia's campus, Jewish students endured threats with calls to go back to Poland. Here, a demonstrator points at pro-Israel students while holding a sign that reads Israel ကနေ Israel ထောက်ခံတဲ့အဖွဲ့တွေကစပြီးတော့စာနာပြအဲ့မှာသူတို့တုံးသွားတဲ့ poster လေးပြပေးမယ်နော်အဲ့ဒီအတိတ်ပဲပါလဲဆိုတော့ L Qasim'snext target ဆိုတာ Hamas ရဲ့ Hamas ဆိုတာအကြမ်းဖက်အဖွဲ့เนาะပြန်ပေးဆွေးတဲ့အဖွဲ့ရဲ့တိုက်ရင်တရင်ကိုခြေမုံရမယ်ဆိုတဲ့သဘောကိုပြောတာဆိုတော့အကြမ်းဖက်အဖွဲ့ဒါ next target ပဲဆိုတဲ့ဟာကိုမကျင်နဲ့ကြအောင်အဲ့ဒီဥစ္စာကိုစပြီးတော့အဲ့ကနေပို့ပို့ပြီးတော့ Columbia University မှာပွာလာတယ်ဒီရဲ့ professor ဆိုရင်ဘာမကဖြစ်တယ်ဒါပေမဲ့အထင်းကိုပြမွင်တော့သူ့ဘာလို့လဲဆိုတော့Israel ကိုထောက်ခံပြီးဆန္ဒပြလို့တဲ့ဒါမျိုးတွေတွေ့ရတယ်ဒါကြောင့်မလို့ဒီရက်ကဏ္ဍတွေကအများကြီးအခုချိန်မှာကျွန်တော်ကြည်ရအောင်เนาะဆိုတော့ sign and calling for the school to divest from companies selling weapons to Israel ဒီမှာ Israel ဆန့်ကျင်တဲ့ဆန္ဒပြခြင်းဂျူးမုန်တီးရေးဆန္ဒပြခြင်းတွေကအင်မတန်မှဒီမှာကြီးမားစွာဖြစ်ပွားနေတယ်was there today and it made me so so တော့ဒါကြမလို့အခု Columbia University ပြီးတော့ Yale ဖက်လဲကူးသွားပြီလို့ကြားရတယ်ဒါဆက်ပြီးဖြစ်မှာပဲမကြောင်လဲကျန်းစာတစ်ပိုက်ပြမယ်မကြောင်ဒါတွေဖြစ်တာလဲကျွန်တော်တို့တွေကတော့ရုတ်တရက်ကြီးလိုက်တဲ့ခါမှာတော့ဟာဘာကြောင့်မလို့ဂျူးမုန်တီးရေးတွေဖြစ်တာလဲဒီကိစ္စတွေကဒါသတင်းဌာနတွေကကိုနိုင်ကောဘာကြောင့်မလို့ပါလက်စတိုင်းဖက်ကနေပွားသွားပြီးတော့သတင်းတင်ပြနေတာလေအဲ့ဖက်ကနေပြောနေတာလေဆိုတော့အခုဂါဇာမှာလူသေတယ်မှန်တယ်ဒါပေမဲ့တော်တော်များများမသိတာဂါဇာမှာသေတဲ့လူအများကြီးอ่ะအကျမ်းပက်သမားတွေသေတာဆိုတော့ကလေးတွေသေလားကလေးတွေသေတာလည်းရှိပါတယ်ဘာကြောင့်ကလေးတွေသေတာလဲအစ္စရေးကဒီရဲ့ရက်ွက်တစ်ခုကိုတိုက်ခိုက်တော့မယ်ဆိုရင်ဖုန်းကနေသတိပေးချက်အမြဲတမ်း text message ပို့ပေးတယ်ငါတို့နှစ်နာရီအတွင်းမှာဒီနေရာကိုဝင်ပြီးတိုက်တော့မယ်အမြန်ရွှေ့ပါဟမတ်စ်ကလုံးဝမရှိနဲ့အဲ့ဒီမှာပဲနေလူသားတတိုင်းလို့ခေါ်တယ်ဆိုတော့ပြည်သူရှေ့မှာရက်ပေးတာမဟုတ်ပဲနဲ့ပြည်သူရဲ့နောက်မှာပြည်သူရဲ့အောက်မှာနေတဲ့ခါမှာဒီအကြမ်းဖက်သမားတွေတိုက်ခိုက်တဲ့နေရာပြစ်တဲ့နေရာမှာတော့လူတွေအသေးပြောင်ရှိတယ်ဒါပေမဲ့ urban warfare လို့ခေါ်တယ် urban warfare ဆိုတာမြို့တွင်းတိုက်ခိုက်မှုလုပ်တိုင်းမှာပြည်သူအသေးပြောင်ရှိတယ်အဲ့ဒီအသေးပြောင်ဖြစ်တဲ့နှုံးကအင်မတန်မှနေတယ်တခြားဒေသတွေမှာဖြစ်တာနဲ့ရှင်အင်မတန်မှနေတယ်ဆိုရရအောင် UK ပါလီမန်အမတ်တယောက်ကထောက်ပြတယ်ဟုတ်တယ်ဒီလိုသေးတာရှိဒါပေမဲ့ Israel ကအရန်ကိုဂယုစိုက်ပြီးတော့လုတ်ပါတယ်ဆိုရဟာကိုပြောတယ်ဒါပေမဲ့သတင်းဌာနတွေမှာတော့ဒါတွေကအဓိကမဟုတ်တော့ဘူးပါလက်စတိုင်းဘက်ကပဲဆိုတော့ပြီးခဲ့တဲ့တလောဆိုလဲအကလေးနှစ်ယောက်ကဆောင်းလေးချုံပြီးတော့ရှင်ပွက်ထဲမှာအိတ်နေအဲ့ဒီပုံကလောက်ကြံပြီး AI နဲ့လောက်ထားတဲ့ပုံဖြစ်တယ်ပြီးရင်အာကလေးတွေတန်ရရတဲ့ဟာတွေရှိအမှန်အယုတ်တွေဖြစ်တယ်เนาะအဲ့ဓာတ်ပုံတွေအများကြီးရှိတယ်ကြည်ကျင်ပို့ပေးမယ်เนาะအကုန်လုံးတကယ် Hollywood เนาะဟိုအရှုံးပေးရလောက်အောင်တရုပ်ဆောင်ကောင်းတဲ့ဟာတွေအများကြီးရှိတယ်ဘာကြောင့်လဲသူတို့ရတဲ့နည်းနဲ့တိုက်မယ်ဘာကြောင့်လဲဂျမ်ပိုက်တစ်ပိုက်ကိုပြပေးမယ်ဇာခရီ7ကိုသွားပြီးပါဇာခရီ7အပိုင်ငယ်2မှာဒီလိုပြောတယ်ငါသည်ယေရုရှလင်မြို့ကိုပတ်လည်နိုင်ရှိသောလူမျိုးအပေါင်းတို့အားတုံလုံးစီတော့ဖလားဖြစ်စီမီယေရုရှလင်မြို့ကိုဝိုင်းထားကြစေယူရာပီကိုလည်းထို့တူဖြစ်စီမီထိုကာလအခါ၌လည်းထိုမြို့ကိုလူမျိုးအပေါင်းတို့အားလေးသောကြောင့်ဖြစ်စီမီယေရုရှလင်မြို့ကိစ္စကြောင့်အစ္စရေးနိုင်ငံကိစ္စကြောင့်လူတိုင်းလေးသောကြောင့်ဆိုတာဝန်တစ်ခုလိုမျိုးပဲပြီးနေလို့ခံစားရမယ်အခုဖြစ်တာဖြစ်တယ်အခုအစ္စရေးကိစ္စဆိုရင်
ရှေ့လေဘိုင်းမှာဖြစ်တာငါနဲ့ပါဆိုင်အကုံဆိုင်နေနော်အခုကုံစည်းနှုံးနေတက်တာအများကြီးဆိုင်နေပြီးရင်ကျွန်တော်တို့ဒီဆွေဒူမြောင်းကနေနော်ဖြတ်သွားလို့ရတဲ့တင်မောတွေကိုပစ်တာနော်ပင်လယ်နီဖြတ်သွားလို့ရတဲ့တင်မောတွေကိုပစ်လိုက်ရင်တင်မောတွေကပတ်ပြီးသွားတဲ့အခါမှာကုံစည်းနှုံးတက်တာအပြင်ကုံစည်းတွေကပြက်လက်ကုန်တယ်ဒါတွေအကုန်လုံးကထိခိုက်မှုရှိတယ်ဒါကြောင့်မလို့ရှေ့လေဘိုင်းမှာဖြစ်တာငါနဲ့မဆိုင်ဘူးလို့ထင်နေသင်မှာပါတယ်ကျွန်တော်တို့ ਨੇ ဓာတ်ရိုက်ဆိုင်နေအများကြီးထိခိုက်မှုရှိတယ်။အဲ့လိုအချိန်မှာတဲ့။ဘာဖြစ်မလဲဆိုတော့ထိုကြောက်ကိုခြီတော်သူပေါင်းလို့ဒီကျိုးပဲ့ခြေမွာကြလိမ့်မည်။ဒီကိစ္စကိုကင်တွေတဲ့သူတွေခံရမယ်။လောကီသားအမျိုးမျိုးတွေဒီယေရုရှလင်မြို့တစ်ဖက်၌စူဝေလျက်ရှိကြလိမ့်မည်တဲ့။လောကီသားအပေါင်းလားယေရုရှလင်မြို့တစ်ဖက်မှာရှိမယ်တဲ့။ဒါကြောင့်မလို့တခါလေမှဒီရဲ့ကျမ်းစာတွေကရှိပေမဲ့ကျွန်တော်တို့ကသတင်းတွေနဲ့ချိတ်ဆက်ပြီးတော့မသိလိုက်ဘူး။အခုသတင်းတွေပြရစနပြချင်းနေမြို့မြို့ပြရပါလက်စတိုင်းနေ from the river to the sea Palestine will be free from the river ဆိုတာကတော့နော်ယော်ဒန်မြစ် to the sea ဆို Mediterranean Sea ဆိုတော့အဲ့ဒီတစ်ခုလုံးကဆိုတော့အတိတ်ပဲပါလေလူမျိုးတုံးအကုန်ရှင်းပြမယ်ဂျူးတယောက်မှရှိလို့မရဘူးတဲ့ဒါလူမျိုးတုံးတိုက်ပွဲခေါ်တန်ဖြစ်တယ်နော်ဒါကတော့တိုက်ပွဲခေါ်တန်လို့ပြောပေမဲ့နော် war cry ဒါတကယ်ဟုတ်ရဲ့လားဒါပေမဲ့သူတို့စိတ်ထဲမှာနျူကလ িয়ার ပုံရမယ်ရတဲ့နေ့မှာဣသရေလမြေပုံကဖျောက်ပြစ်မယ်ဒါသူတို့ပြောပြီးသားဆိုတော့ဒီကိစ္စစဖြစ်လာတော့မယ်ဆိုတော့ကျွန်တော်တို့အနေနဲ့ဘယ်တိုက်ပွဲကိုဦးတည်နေလဲရေစကြည်လား38 39စစ်ပွဲကိုဦးတည်နေတယ်အဲ့ဒီမှာပါမယ်အဖွဲ့လေးတွေကျွန်တော်ပြပေးမယ်နော်ဆိုတော့ကျွန်တော်မကြာခဏပြောထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီရစစ်ပွဲမှာပါမယ့်သူတွေဘယ်သူပါလဲကြည်အောင်နော်ဂေါကဦးဆောင်ပြီးတော့ပါမယ်အဖွဲ့တွေရှိတယ်တဲ့နော်ဆိုတော့ရေစကြည်လား38ပိုင်ငယ်4ဖတ်ချင်တယ်တင့်ကိုငါပြန်လာစေမိတင့်ပါရုပ်ကိုတန်ချင်းနဲ့ချိန်ပြီးလဲတင်မဆိုင်ထူးဆန်းသောလက်နဲ့ဆုံအမျိုးမျိုးကိုဆောင်သောဒိုင်းလော့ပါရီဓာတ်ကိုဆွဲသောလူအလုံးရင်းများနဲ့မြင်းမြင်းစီတည်းရဲ့ဘူချီပေါင်းတို့ကိုငါဆောင်ခဲ့မိအတိတ်ပဲဒါတော့လွန်ခဲ့တဲ့နှစ်ပေါင်း2600ကရေးတဲ့အခါမှာစစ်တိုက်ချင်းသဘောတရားကိုရေးတာနော်တခါလေးကျရင်တချို့ယုံကြည်သူတွေကခရိယန်တွေကနုနယ်တဲ့အခါမှာဆရာမြင်းနဲ့လာမှာလားမြင်းစီတည်းရဲ့နဲ့လာမှာဓာတ်ကင်လာမှာလားအဲ့ဒါကိုပြောနေတာမဟုတ်ဘူးလေနားလေပါနော်တခါလေးကြာရင်ကျွန်တော်တို့ဟိုကျွန်တော်တို့ရဲ့အဲနားလေမှုကမှားတယ်လို့အဲ့ဒီမှာကျွန်တော်တို့နားလေပေါ့အငယ်ပိုက်ငယ်ငါ့ကိုကျွန်တော်ဖတ်ချင်တယ်အသီးသီးဒိုင်းလွားကန်ယူ၍တန်ခမောက်လုံးကိုစောင်းတော့ဘာပြောလဲပေရသိပီသားပေရသိလို့ပြောကြည့်ပါဘာဂျာဘာဂျာဘာတူလဲအီရန်လာမယ်ကုရှာLivia, sorry, Kusha, Ethiopia, Puta, Livia. Goma ne tu ita miya, miyao pita, toga ma amyo. Toga ma amyo abdule, Turki. So ro, di japan te ma, Turki lo dwara le riku piya me. He ma ba lo dwara le, no, Turki lo dwara ha le riku di ma. Ba lo dwara le, so ro, Hamas achike, da Hamas ye gaunza. Any gaunza wa, bima ni ni le, so ro, kata ma ni le.နော်သူကဂါဇာမှာမနေဘူးကာတာမှာကောင်းကောင်းနေတယ်ဘီလီယနာဖြစ်တယ်နော်ဘီလီယနာမီလီယနာမဟုတ်ဘီလီယနာတန်းထောင်ချီချမ်းသာတယ်အဲ့ဒီထိတ်တန်းခေါင်းဆောင်ဒီဟမတ်ရဲ့ထိတ်တန်းခေါင်းဆောင်၃ယောက်ရဲ့ပိုင်ဆိုင်မှုကဘယ်လောက်ရှိလဲ11 billion ရှိတယ် 11 billion ဟာဒီလောက်ဂါဇာလေးကနေရာချင်းချင်းလေးနဲ့သူတို့ပြောတဲ့ open prison နဲ့open prison ဆိုတဲ့အတိတ်ပဲကတော့အမိုးမရှိတဲ့ထောင်တဲ့ဂါဇာကိုအဲ့လိုတင်စားတာအမိုးမရှိတဲ့ထောင်မှာငါတို့နေနေရတယ်တဲ့ဒါဆိုရင်ဘာလို့အဲ့ဒီလူကဘာလို့အလောက်ချမ်းသာတာဟာလူမှုကူညီရေးအကူအညီတွေဘာလို့မပေးတာလဲဣသရေလကဘာလို့ပိတ်တာလဲဒီလူဘာလို့မကြွေးတာလဲသူ့လူတွေကိုခေါင်းဆောင်၃ယောက်ဖြေပါ7ဘီလီယံချမ်းသာတယ်သူတို့၃ယောက်နော်ဒီ2ယောက်ပြောတာမဟုတ်နော်ဒီရဲ့ခေါင်းဆောင်တွေဒါ other one Turkey ဒီခေါင်းဆောင်ကဘီလီယနာကတာမနေတာသူတို့တိုင်း private jet ပဲစီးတာ private jet အဲ့ဒါနဲ့သွားတဲ့သူမှာပတ်စံအများကြီးရှိတယ်ဒါပေမဲ့ဒါလှုပ်ရှားတဲ့သူဖြစ်တယ်တော့ခေါင်းဆောင်ကောင်းမဟုတ်ဘူးအဲ့ဒီမှာဘာလုပ်လဲ one of ကောင်းတာ NATO အဖွဲ့ဝင် member ဖြစ်တဲ့တူရကီသမ္မတကဒီရဲ့ Hamas ခေါင်းဆောင်ကိုတွေးပြီးတော့ပြောတဲ့စကားတွေကအများကြီးเนาะသူပြောလိုက်တဲ့စကားကဘာလဲဆိုတော့ the strongest response to Israel and the path to victory lies in unity and integrity
စီလုံးမှုနဲ့တော့တမာရီရှိဖို့ကအစ္စရေလနိုင်ဖို့အကောင်းဆုံးပဲတဲ့တမာရီရှိတဲ့အကြောင်းပြောတယ်ဆိုတော့ဒီလူတွေပါလှုပ်ချမ်းတာလေပါလက်စတိုင်းလူမျိုးပါလက်စတိုင်းအခုဒုက္ခသည်တွေကဂဘာမှာတဲ့ the most privileged refugee ဖြစ်တယ်အခွင့်ထူးကံခံစားရတဲ့အခွင့်အရေးအရာဆုံးသောဒုက္ခသည်ဖြစ်တယ်ဆိုတော့อิสราเอลเนี่ยဒီกาซาထဲမှာဒီရဲ့တားထားတဲ့ဟာတွေရှိတယ် gate တွေရှိတယ် now กาซาเนี่ย now မျက်နှာတစ်ဖက်မှာပါရှိတယ်လာအီဂျစ်နိုင်ငံရှိတယ်အီဂျစ်ပါလဲပိတ်ချတာအီဂျစ်ဘာလို့မပြောလဲအီဂျစ်ဘာလို့မဖွင့်ခိုင်းလဲအီဂျစ်ပါနေဘာလို့စာနယ်ရိက္ခာတွေမပို့လဲအကြောင်းရှိတယ်อิสราเอลပြစ်ပဲอิสราเอลပြစ်ပဲဒါอิสราเอลလောက်တာอิสราเอลလောက်တာอิสราเอลကအခုဆိုရင်ဘာပြောလဲဆိုอิสราเอลကဒီစာနယ်ရိက္ခာတင်တဲ့ရင်တန်းတွေကိုကြိုက်တဲ့လောက်ပေးသွားရင်တောင်မှဖြန့်ပေးမဲ့သူမရှိဘူးတဲ့ဟိုဘက်မှာသူတို့မနိုင်ဘူးအများကြီးလိုသေးတယ်တခါလိုက်ကုလသမဂ္ဂလူမှုကယ်ဆယ်ရေးအကူအညီအလိုင်းอิสราเอลပိတ်ထားပြီဒီလိုပဲပြောတယ်ဒါပေမဲ့တခါမှ Hamas ကိုမပြောဘူး Hamas ကောင်းဆောင်ခင်ဗျားလူမျိုးတွေဘာလို့မကြည့်တာလဲခင်ဗျားဘာလို့မကြွေးတာလဲတခါမှမမေးဘူးအဲ့ဒါဘီလီယံနာနော်ဆိုတော့ဒီအဖြစ်ပြက်တွေသူတို့ဆက်ရှိနေတယ်စစ်ပွဲပူပြီးရှည်ကျင်တယ်ဒီသလိုလေးပဲတုံ့ပန်းနေလှုပ်ပေးဖို့ကိစ္စနဲ့ခိတအပြစ်ခတ်ရဲစဲဖို့ကိစ္စဆွေးနွေးတဲ့အခါမှာဟိုတောင်ပြောမြောက်ပြောလှုပ်တဲ့အခါမှာ Hamas ဘက်ကနေကောင်းကောင်းအပြေမပေးဘူးမပေးတော့အခုမှပြီးခဲ့တဲ့ရက်ပိုင်းလေးပဲနော်ပြီးခဲ့တဲ့ရက်ပိုင်းလေးက American ပြောကြရန်ပုံကိုတရားပါပြောလဲဆိုတော့ Hamas ကတဲ့ဂိုးတိုင်ခဏခဏရွှေ့တယ်တဲ့ဆိုတော့ဂိုးသွေးမယ်လှုပ်တဲ့အချိန်မှာဂိုးတိုင်ရွှေ့ပြီးတယ်ဆိုတော့သဘောပေါက်လားဒီပဲอ่ะตะคุกๆซุยนี่มั้ยဆိုအမြဲတမ်းအကြောင်းပြတယ်တော့သူတို့อ่ะမရက်စေချင်လူတွေဘလောက်တည်ပါလက်စတိုင်းဘလောက်တည်လုံးဝကြီးမဆိုင်ဘာလို့ကြီးမဆိုင်လဲပတ်ဆိုင်ရတယ်နိုင်ငံတကာအကူအညီရတယ်သူတို့တွေရမ်းချမ်းသွားတယ်အကြောင်းမလို့ Hamas ကောင်းဆောင်နေအဲ့မှာမနေဘူးကတာမှာနေတာကတာမှာကောင်းကောင်းသူတို့ဇင်ကြကြဟိုတယ်နဲ့နေတယ်သူတို့ရဲ့ဓာတ်ပုံလေးတွေရှိတယ်သူတို့မှာအများကြီးခီးသွားရင်တကယ်ကောင်းစား private jet ငါပြီးသွားတယ်ဆိုတော့ဒီလိုအခြေအနေရှိတဲ့ခါမှာတော့ကျွန်တော်တို့သတင်းတွေမှာကြည့်ရင်ဒါတွေမပြောသတင်းတွေမှာဘယ်တော့မှမပြောတည်မှာမဟုတ်အဲ့ဒါကြောင့်မေးခွန်းမေးရမယ် Hamas ကောင်းဆောင်နေဘာလို့ဒီနိုင်ငံသားတွေနှစ်တန်းလောက်ပဲရှိတဲ့နိုင်ငံသားတွေသူတယောက်တန်းပေးအောင်သူတို့ပတ်စံရှိတယ်ပတ်စံမရှိရမဟုတ်ပတ်စံရရှိတယ်ဒါပေမဲ့ဒီကာလတွေဖြစ်မယ်ဒါမကောင်းမှုကိုကောင်းတယ်လို့ပြောတဲ့ကလားကောင်းမှုကိုမကောင်းဘူး they will call evil good good evil ဝိုင်းနေဘူးကောင်းတာအမေရိကန်ကလေးတွေဒါကိုမသိဘူးအနောက်နိုင်ငံကလေးတွေမသိဘူး2019တော့က UAE နိုင်ငံခြားရေးဝန်ကြီးပြောတဲ့စကားလေးတခုကျွန်တော်ဖွင့်ပြချင်တယ်နော် UAE there will come a day that we will see far more radical extremists and terrorists တရက်မှာတဲ့အစွန်းရောက် Islamic ဆွန်းရောက်အဖွဲ့တွေပိုပြီးများလာလိမ့်မယ်ပိုပြီးတိုက်ခိုက်မှုများလာလိမ့်မယ် coming out of Europe because ဥရောပနိုင်ငံတွေထဲကနေထွက်လာလိမ့်မယ် the lack of decision making ဘာကြောင့်အဲ့လိုထွက်လာတာလဲဆိုတော့တဲ့စုံဖြတ်ချက်မှားလို့တဲ့ trying to be politically correct နိုင်ငံရေးအရ politically correct ဆိုတာနိုင်ငံရေးအရမှန်အောင်နိုင်ငံရေးအရနိုင်ငံရေးအနေနဲ့လုပ်တာမျိုးဖြစ်တဲ့ခါမှာတဲ့ or assuming that they know the Middle East and they know Islam and they know the others far better than we do ဥရောပခေါင်းဆောင်တွေကဘယ်လိုထင်လဲဆိုတော့ငါတို့ထက်တဲ့ Islam အကြောင်းငါတို့ထက်မွတ်စလင်တွေအကြောင်းပိုသိတယ်လို့ထင်လို့တဲ့ and I'm sorry but that's pure ignorance တကူပါပြောချင်လဲဆိုတော့တဲ့ဒါတကယ်ကိုနလဘိန်းတုံး ignorance ဆိုတာဒါနလဘိန်းတုံးစံပါတယ်ဒါ2019တော့ပြောလိုက်တာနောက်ဆို2019ဆိုတော့ဥရောပတွေမှာအခုချိန်မှာကြီးလိုက်လန်ဒန်မှာဆန္ဒပြတယ်ဘာလင်းတော့เนาะဂျာမနီနိုင်ငံဥရောပနိုင်ငံတွေမှာဒီရဲ့အဖွဲ့တွေအများကြီးအလုပ်လုပ်လာတယ်လုပ်မလားလုပ်မယ်ဆိုတော့နော်ကျန်းစာရတော့ကျွန်တော်တို့ခေါင်းဖြတ်တဲ့အဖွဲ့ကတော့ထွက်လာမယ်လေနော်ဆိုတော့တခြားအဖွဲ့တော့မတွေ့ဘူးဒီအဖွဲ့ပဲရှိတယ်ဆိုတော့ဒါကြောင့်မလို့ဒီကာလာနောက်ဆုံးသောကာလာဖြစ်လာသလိုအနောက်
နိုင်ငံတွေရဲ့ဒီမိုကရေစီကျဆုံးမဲ့ဒီမိုကရေစီရဲ့အဓိကအချက်ကတော့ freedom of speech လွတ်လပ်စွာပြောဆိုခွင့်ရှိတဲ့အရာအဲ့ဒါတွေကနေဒီကနေနေရာယူလာပြီးတော့အခွင့်အရေးတွေယူလာပြီးတော့တဖြည်းဖြည်းနဲ့ပို့ပြီးတော့ဆိုသွားတော့မယ်အခုနောက်ဆုံးရှေ့လေပိုင်းမှာဘာမှမလုပ်နိုင်တော့ဘဲနဲ့ဘာမှမဖြေရှင်းနိုင်တော့တဲ့အချိန်ရှိတဲ့အခါမှာခေါင်းဆောင်တယောက်ထွက်လာမယ်ရှေ့လေပိုင်းကိစ္စကိုကောင်းကောင်းဂရင်တွင်နိုင်တဲ့ခေါင်းဆောင်တယောက်ထွက်လာမယ်အဲ့ဒီခေါင်းဆောင်ကတော့ဘယ်သူလဲတလားကျမ်းစာအရဆိုရင်တော့ Antichrist ခရစ်တော်ကိုစန့်ကျင်သော Antichrist လာမယ်ဒါပေမဲ့အဲ့ဒီ Antichrist ကဘယ်သူဖြစ်မလဲဘယ်တည်းကလာမလဲเนาะကျွန်တော်တို့ကအခုချိန်မှာအရေးယောင်နေအများကြီးတွေ့နေရပြီအကြောင်းမလို့ဒီကိစ္စတွေဖြစ်လာတဲ့ဟာပူပူပြီးနီးလာပြီအမေရိကခံကဏ္ဍမိမ့်မိန်လာမယ်ဥရောပခံကဏ္ဍမိမ့်မိန်လာမယ်တစ်ချိန်တည်းမှာဒီရဲ့ radical เนาะအစွန်းရောက်အယူဝါဒတွေနဲ့အစွန်းရောက်အဖွဲ့တွေကပူပူပြီးအားကြီးလာမယ်အခုချိန်မှာအစွန်းရောက်အဖွဲ့တွေကိုရေးလေလက်ခုပ်တီးပြီးတော့ထောက်ခံတဲ့ကာလဖြစ်လာပြီအကြံဖက်အုပ်စုကို American ပညာတတ်များအနာဂတ် music များကျမ်းဖတ်အုပ်စုကိုလက်ခုပ်တီးပြီးထောက်ခံတဲ့ကာလဖြစ်နေပြီ။မိတ်ဆွေဘာကိုကြည့်ရမလဲ။ဘာကိုစောင့်နေသေးတာလဲ။ဘာများထပ်ပြီးတော့ကျန်းစာကနေပြောတဲ့ဟာကိုကျွန်တော်တို့တွေသွားအောင်ပါလေ။ဒီနေ့ပဲ။ဒီနေ့ဒီအချိန်ပဲ။ဒီကာလပဲ။ဒီထက်ကောင်းလာဖို့မရှိဘူး။ဆိုးသွားဖို့ပဲရှိတယ်။ဒါပေမဲ့မိခွန်ကသင် ready ဖြစ်ပြီလား။သင်ဒီကာလကိုလမ်းမြင်နေရပြီဒီကာလကိုတွေ့နေရတဲ့အချိန်မှာသင်ရဲ့ယုံကြည်ခြင်းဘယ်မှာရှိနေလဲသင်ရဲ့ရည်တောက်မြင့်ဘယ်မှာသွားရှိနေလဲလောကအရာတွေဘယ်မှာသွားရှိနေလားကြွယ်ဝချမ်းသာခြင်းဘယ်မှာသွားရှိနေလားဒါမှမဟုတ်ဘုရားရဲ့နှုတ်ကပတ်တော်ဘယ်မှာယက်တည်နေလားအကြောင်းကျွန်တော်တို့ကသတိပေးရမယ်ကင်းဆောင်ဖြစ်တဲ့အခါမှာကျွန်တော်တို့သတိပေးရမယ်ဒီအတွက်လည်းကျွန်တော်တို့မှပြင်ဆင်ထားတယ်တိုက်ခိုက်တွေအများကြီးရှိလားရှိတာပေါ့မကျေနပ်တဲ့သူရှိလားအများကြီးရှိတာပေါ့အမေဒါကိုကြည်နေပြီးတော့တင့်ကိုသတိမပေးဘူးဆိုရင်ကျွန်တော်တို့တာဝန်မကြည့်ရကြရတယ်။ဒါကြောင့်ကျွန်တော်ဒီအချိန်မှာဆူတောင်းမယ်။ဒီအချိန်မှာယုံကြည်သူတွေအများကြီးပြင်ဆင်ရမယ့်အချိန်ဖြစ်တယ်။ကျွန်တော်တို့ပြောလာတာအခုဆို၄နှစ်ထဲမှာရှိလာပြီ။မြေတဲ့နောက်ဆုံးသောကာလနဲ့ prophecy update လေးတွေပြောလာတယ်။တည်လာကြတယ်။ပြန်ဟောတဲ့ဆရာမတွေအများကြီးဖျားပြင်ဆင်ပေးတယ်ထွက်လာကြတယ်။ဒါပေမဲ့ကျွန်တော်တို့ကရည်ရွယ်ချက်ကview များဖို့ရည်ရွယ်ချက်ကတော့ဒါတွေကဟိုဖြစ်ဖို့အဲ့ဒါမဟုတ်ဘူးသခင်ပြန်လာခြင်းကိုလူတွေသိဖို့သခင်ပြန်လာတော့မယ်မိတ်ဆွေသခင်ပြန်လာမယ့်အချိန်ရန်နေပြီကျွန်တော်တို့ကသတိပေးရမယ်သင်ပြင်ဆင်နေတဲ့အရာတွေဒီနေ့ Israel အများကြီးဒီထက်ခံရမယ့်အရာရှိတယ်ချို့လူတွေဝမ်းသာမယ့်စကားတစ်ခုပြောခြင်းတယ်ဂျူးလူမျိုး၃ပုံ၂ပုံအသက်ခံမယ်ဂျူးလူမျိုး3ပုံ2ပုံအသက်ခံရမယ်။နောက်တချို့တွေဝမ်းသာလိမ့်မယ်။ဂျူးလူမျိုး3ပုံ2ပုံ။ Antichrist တက်လာရင်ရှင်းမှာ။နောက်ဒါတွေအခုချိန်မှာ Israel နိုင်ငံဘာဖြစ်သေးတာမဟုတ်ဘူး။ဒါမဲ့တန်းနဲ့ချီတဲ့ဂျူးတွေအသက်ခံရမယ့်ကာလရောက်လာလိမ့်မယ်။အဲ့ဒီကာလကိုတဖြည်းဖြည်းဦးတည်လာပြီ။ဒါကြောင့်ဒါမဲ့ကျွန်တော်အဲ့ဒီ change အထီးကျွန်တော်လောကမှာရှိနေမလားမရှိဘူးလားဘုရားပဲသိတယ်။ဒါမဲ့ကျွန်တော်သိကြတာမနှက်ဖြစ်အောင်ကျွန်တော်ရဲ့အသက်ကိုကျွန်တော်အာမမခံနိုင်။ဒီညတည်သွားနိုင်တယ်။ဒါလွှင့်ပြီးရင်လည်းတည်သွားနိုင်တယ်။အခုပြောနေချိန်မှာလည်းလဲတည်သွားနိုင်တယ်။ဒါမဲ့သိကြတာတကူကကျွန်တော်တို့ဘယ်သွားသလဲ။ကျွန်တော်တို့အသက်ဝိညာဉ်ဘယ်သွားသလဲ။ဟောဒါကိုကြည့်ဖို့ဖြစ်တယ်။နော်ဒါကြောင့်မလို့နော်ကျွန်တော်တို့ဒီထဲမှာကျွန်တော်ဘာသာကြားတွေပါတယ်။အများကြီးပါတယ်ကျွန်တော်သိတယ်။ဒါမဲ့နားလည်ပါသခင်ယေရှုခရစ်တော်သာကယ်တင်ပိုင်ရှင်ဖြစ်တယ်ဒီနေ့ကိုရန်ကျမ်းထဲမှာပြောလဲသခင်ယေရှုကတဲ့ယေရှုခရစ်တော်ကတရားစီရင်မဲ့သူဖြစ်ပြန်လာမယ်တဲ့ဘယ်သူကတရားစီရင်မှာလဲဖခင်ကလွယ်ပြီးတခြားဘယ်သူတရားစီရင်လဲယေရှုခရစ်တော်ကတရားစီရင်မယ်ညောင်းကျွန်တော်တို့အဲ့ဒီမျောလင့်နေတဲ့သခင်ပြန်လာတော့မယ်ဒါကြောင့်ကျွန်တော်တို့အသက်သာနှလုံးသားတွေပြင်ဆင်ရအောင်ကျွန်တော်ဘဝတွေပြင်ဆင်ရအောင်ဒီချိန်အချိန်ရှိတယ်ဒါတင်တိုက်ဆိုင်ပြီးကြီးမိတာမဟုတ်ဘူးဒါကြောင့်မလို့ကိုယ့်ရဲ့အသက်တာတွေနဲ့ကိုယ့်ဘဝကိုအပြစ်တွေကနေနှောင်တရပြီးတော့အသက်တာမှာပြုပြင်ပြောင်းလဲခြင်းခံခြင်းနေဒီကနေ့ကြားတဲ့အခါမှာ
စိုးရင်ချင်းစိတ်တချို့ရှိတယ်ဒါပေမဲ့စိုးရင်စိတ်အားလုံးကိုဖျားလက်ထဲအပ်လို့ရတယ်အဲကြောင့်ကျွန်တော်ရှေ့ကနေဆူတောင်းပေးမယ်ကျွန်တော်ဘယ်သူ့ကိုဆူတောင်းနေလဲကျွန်တော်သိချင်တယ်ဒါကြောင့်မလို့ယေရှုပြုကျွန်တော်နောက်ကနေဆိုပေးပါကျွန်တော်ဘယ်သူ့ကိုဆူတောင်းပေးနေလဲသိချင်တယ်အဲကြောင့်ကျွန်တော်တို့ဒီမှာပြောတဲ့အရာတွေအရေးကြီးတယ်ဒီကနေ့ဟာကေတင်ရနေဖြစ်တယ်အဲကြောင့်ဒီဟာရေးစိတ်တကြဖို့စိတ်ပြက်ဖို့ဟာဒါသတင်းကောင်းမဟုတ်ဘူးပဲနော်သတင်းကောင်းကသခင်ပြန်လာမယ်အဲ့ဒီတက်ကောင်းတဲ့သတင်းမရှိဘူးသခင်ပြန်လာမယ်အဲ့မဲ့လောကဟာယာယီတဲဖြစ်တယ်လို့ပြောရင်ကျွန်တော်မကြားကြဘူးဟာတော်တော်လေးကို negative ဆန်တယ်မဟုတ်ဘူးယောကလောကဟာယာယီတဲပဲဒါယာယီတဲလောကကအကြောင်းအသက်တော်ဒီနေ့ပြင်ဆင်ရအောင်ခြေဆောင်ခြင်းကိုမျှော်နေတဲ့သူတွေရှိတယ်အဲ့ကြောင့်ကျွန်တော်ရဲ့သက်တော်ဒီနေ့မှာအနန္တရှင်နဲ့ဒီကနေ့ဟာခဲ့တဲ့ညနေဖြစ်တယ်။တိုက်ဆိုင်ပြီးကြည့်မိတာမဟုတ်ဘူး။အဲတော့ကျွန်တော်ဆူတောင်းပေးခြင်းနဲ့ကျွန်တော်ဆူတောင်းခြင်းကိုဒီနေ့နောက်ကနေယေရှုပြည့်လိုက်ဆိုပေးပါ။သခင်ယေရှုခရစ်တော်ဘုရားကျွန်ုပ်ဟာအပြစ်သားဖြစ်ပါတယ်။အပြစ်တရားရဲ့အခါဟာသေခြင်းဖြစ်တဲ့အတွက်ကျွန်ုပ်သည်အပြစ်ကြောင့်ငရဲသွားရမယ်သူဖြစ်ပါတယ်။ဒါပေမဲ့လည်းဘုရားရဲ့မေတ္တာကြောင့်သားတော်ယေရှုခရစ်အဖင်ကျွန်ုပ်ရဲ့အပြစ်အလုံးကိုတန့်စင်စေရုံသာမကထာဝရအသက်ပေးတဲ့အတွက်ကိုရောကိုယေရှုတင်နေအပြစ်အလုံးအတွက်နောင်တရလျက်ဝင်ချတောင်းပန်ပါれကျွန်ုပ်ဘုရားကိုအုပ်ဆိုးပါဝိညာဉ်တော်ဖျားကျွန်ုပ်ဘုရားကိုလမ်းပြပေးပါကိုရောအလိုတော်တိုင်းအသက်ရှင်ပါမယ်ခင်ရှုနာမ၌ဆုတောင်းပါ၏အာမင်သင်ဒီဆုတောင်းချက်ကိုတောင်းတဲ့နှလုံးသားအကျွင်းမဲ့နဲ့ယုံကြည်ရဆိုရင်ဒီကနေ့ဒီနေ့ဟာကယ်တင်ရနေဖြစ်တယ်အာမင်ကျွန်တော်ကြောက်စရာမလိုဘူးလောကမှာဖြစ်ပျက်နေတဲ့ဖြစ်ပျက်တွေဖြစ်ရမယ်ကျမ်းစာကပြည့်ကိုပြည့်စုံအောင်ရဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့သက်တာကိုပြည့်စစ်လက်ဘုရားနိုင်ငံတော်ထဲမှာတာ၍ကြံရှိနေတဲ့အချိန်နည်းနည်းလေးမှာအစွမ်းကုန်လှုပ်ဆောင်နိုင်ဖို့ဖျားရှင်တင်ကိုထူကောင်းကြီးပေးပါစေကျွန်တော်ဆုတောင်းကောင်းကြီးပေးပြီးဆုံးသက်ပါမယ်ထာဝရဖျားသည်တင်ကိုကောင်းကြီးပေး၍ဆောင်မတော်မူပါစေသောထာဝရဖျားသည်တင်၌မျက်နာတော်အလင်းကိုလွှတ်၍ဂိယုနာယေရှုပြုတော်မူပါစေသောထာဝရဖျားသည်တင်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောဖျားထံမှလာတဲ့လူတွေမပေးနိုင်နဲ့ဝမ်းမြောက်ခြင်းငြိမ်သက်ခြင်းနဲ့ပျော်ရွှင်ခြင်းများချမ်းသာခြင်းများတင်နဲ့တင်မိသားစုပေါ်မှာတည်ရောက်ပါစေပြန်နာမနိုင်နောက်ထုတ်လွှင့်ချက်မှာလို့ရှိရင်ပြန်တွေ့ရအောင် God bless you all သင်ခုလိုနားဆင်ခွန်အားယူနိုင်ခြင်းဟာမြန်မာ worship ministry ကိုလာဆင်ပန်ပို့နေကြတဲ့ Kingdom Partners များကြောင့်ဖြစ်ပါတယ်ဖျားခင်နိုင်ငံတော်ကျယ်ပြန့်ရေးအတွက်လာဆင်ပေးကမ်းပောင်းရန်ဖို့ရန်ဖိတ်ခေါ်လိုပါတယ်ရှင်အခုကြားနာခဲ့ရတဲ့နှုတ်ပတ်တော်အဖြစ်ခွန်အားရရှိမဲ့လို့ယုံကြည်မျှော်လင့်ပါတယ်ခွာရရလို့ရှိရင်ဒီတစ်ပတ်နဲ့ပြန်လည်ဝင်မြပေးဖို့ရန်တောင်းဆိုပါရစေ။ Myanmar Worship Ministry ရဲ့ website myanmarworship.com ကိုလည်းလာရောက်လည်ပတ်ရန်တိုက်ဖိတ်ခေါ်ချင်ပါရယ်။တချိန်ထဲမှာ Myanmar Worship Ministry ရဲ့ social media platform များဖြစ်တဲ့ Myanmar Worship YouTube channel, Myanmar Worship Facebook page နဲ့ Myanmar Worship Instagram များကိုလည်းလာရောက်လည်ပတ်ရန်တိုက်ဖိတ်ခေါ်ချင်ပါရယ်။နောက်တစ်ချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ဖျားရှင်ကောင်းကြီးပေးပါစေ။